တဘဘာဘာနာအာကရဏံကုတလတဥပဒမရာသစိတပရိယောတပဏံဣဒံဗုဒ္ဓနာသာသနံတဘဘာဘာနာအာကရဏံလုံးစုံသောမကောင်းမှုတို့ကိုမပြုခြင်းဤ၎င်းကုတလတဥပဒမရာကုသိုလ်ကောင်းမှုမှန်သမျှကိုပြည့်စုံစေခြင်းဤ၎င်းသစိတပရိယောတပဏံမိမိစိတ်ကိုဖြူစင်စေခြင်းဤ၎င်းဣဒံဤသုံးပါးသည်ဗုဒ္ဓနာအလုံးစုံသောဘုရားရှင်တို့၏သာသနာဆုံးမတော်သည်မကောင်းမှုဆောင်ကောင်းမှုဆောင်ပြူအောင်စိတ်ကိုထားခုလဲချမ်းသာနောင်ချမ်းသာမြတ်စွာဟောမိထားခုလဲချမ်းသာခြင်းနဲ့နောင်လဲချမ်းသာခြင်းနဲ့ဆိုရင်မကောင်းမှုကိုရှောင်ကျဉ်ကြရမှာကောင်းမှုကိုဆောင်ရွက်ကြရမှာကိုယ်စိတ်ကိုဖြူစင်အောင်ကြိုးစားကြရမှာဒီဆုံးမသုံးပါအရှုသူသောဘုရားရှင်တို့ပေးခဲ့တဲ့အဆုံးအမအားလုံးတို့ရဲ့အနှစ်ချုပ်ပဲအယိုးဆုံးနဲ့အကောင်းဆုံးဆုံးမလည်းဖြစ်တယ်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်ရှိကုန်တာပထမဆုံးဆုံးမကမကောင်းမှုရှောင်တဲ့ဘာကြောင့်မကောင်းမှုကိုရှောင်ဖို့ဒါမြင်ရတာလဲရှင်ရဲ့မှာဆိုလို့မကောင်းမှုနဲ့ဆင်းရဲဒုက္ခဆိုတာအကြောင်းအကျိုးသဘောတည်းမကောင်းမှုသည်အကြောင်းတရားဆင်းရဲဒုက္ခသည်အကျိုးတရားမကောင်းမှုဆိုတဲ့အကြောင်းတရားဖြစ်သွားရင်ဆင်းရဲဒုက္ခဆိုတဲ့အကျိုးတရားဖြစ်လာလိမ့်မယ်ဒါလို့မရဘူးမကောင်းမှုဆိုတာကာယကမကောင်းမှုရှိတယ်ဝစီကမကောင်းမှုရှိတယ်မနောကမကောင်းမှုရှိတယ်ဘယ်မကောင်းမှုမှစိတ်ကိုမချမ်းသာစေဘူးဆင်းရဲစေတယ်။ဘယ်မကောင်းမှုမှစိတ်ကိုမငြင်းအေးစေဘူးပူလောင်စေတယ်။ဘယ်မကောင်းမှုမှစိတ်ကိုမသက်သာစေဘူးပင်ပန်းစေတယ်။ဘယ်မကောင်းမှုမှချမ်းသာတဲ့ဘဝကိုမဖန်တီးနိုင်ဘူး။ဆင်းရဲတဲ့ဘဝကိုပဲဖန်တီးတာ။ဒါကြောင့်ခုရောနောင်မှမဆင်းရဲခြင်းမှုဆိုရင်မကောင်းမှုမှန်သမျှကိုရှောင်ကျဉ်နိုင်မှုစူးစမ်းကြရမှာ။ဒုတိယဆုံးမကကောင်းမှုဆောင်တဲ့ဘာကြောင့်ကောင်းမှုကိုဆောင်ရွက်ဖို့တိုက်တွန်းရတာလဲချမ်းသာစေခြင်းလို့ကောင်းမှုနဲ့ချမ်းသာဒုက္ခကလည်းအကြောင်းအကျိုးတစ်စုံပဲကောင်းမှုသည်အကြောင်းတရားချမ်းသာဒုက္ခသည်အကျိုးတရားကောင်းမှုဆိုတဲ့အကြောင်းတရားဖြစ်သွားရင်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားတေချာဖို့ဖြစ်လာကောင်းမှုဆိုတာဆွံ့လွတ်ခြင်းဆိုတဲ့ဒါနကောင်းမှုရဲ့မိမိရဲ့ကိုယ်နဲ့နှုတ်ကိုအပြည့်ကင်းအောင်ထိန်းသိမ်းခြင်းဆိုတဲ့သီလကောင်းမှုရဲ့ကိုယ်စိတ်ကိုတည်ငြိမ်အောင်ထားနိုင်ခြင်းလို့ဆိုတဲ့တမာရီကောင်းမှုရဲ့ကိုယ်ခန္ဓာရဲ့မတည်မြဲမှုအိဆတ်ဆင်းရဲမှုဒုက္ခအဆိုးမရမှုအနတ္တဆင်းရဲခြင်းအမှန်ဖြစ်တဲ့ဒုက္ခသစ္စာအဲ့ဒါလို့ကိုယ်ခန္ဓာရဲ့သဘာဝအမှန်တွေကိုမန္တိုင်တိမြင်နားလေခြင်းလို့ဆိုတယ်ပညာကောင်းမှုရေလို့ကောင်းမှုကြီး၄မျိုးရှိတယ်ဘယ်ကောင်းမှုပဲဖြစ်ဖြစ်ကောင်းမှုမှရင်စိတ်ကိုချမ်းသာစေတယ်ငြိမ်းအေးစေတယ်တက်တာစေတယ်ချမ်းသာတဲ့ဘဝတွေကိုပဲဖန်တီးပေးတယ်ဒါကြောင့်ခုရောနောင်မှချမ်းသာခြင်းတွေဆိုရင်ကောင်းမှုဖြစ်အောင်ဆောင်ရွက်ကြရမှာတတိယဆုံးမကဖြူအောင်စိတ်ကိုထားတဲ့ဘာကြောင့်စိတ်ကိုဖြူအောင်ထားခိုင်းတာလဲမြင့်မြတ်တဲ့ချမ်းသာကိုသိနိုင်မြင်နိုင်အောင်လို့စိတ်ကလောဘဒေါသတွေနဲ့ညှဉ်းနှွမ်းနေမယ်ဆိုရင်ကိုယ့်ရဲ့အကျိုးစီးပွားအဖြစ်ဖြစ်တဲ့ချမ်းသာတဲ့ချမ်းသာမှန်ကိုမသိနိုင်မမြင်နိုင်ဘူးလူချင်းမမောမှုတွေဖြစ်နေရင်စိတ်ကညှဉ်းနှွမ်းသွားတယ်မကျေနပ်မှုတွေဖြစ်နေရင်လည်းစိတ်ကညှဉ်းနှွမ်းသွားတယ်ဘဝကံရရဲ့အကြောင်းကိုအမှန်မသိဘဲနဲ့ကိုမြင်နေတယ်လို့မြင်ကိုထင်နေတယ်လို့ထင်နေရင်လည်းပဲညွန်းနှမ်းသွားတာပဲအဲ့ဒါလိုလောဘဒေါသမောဟတွေကြောင့်ဒီစိတ်ဟာညွန်းနှမ်းနေမယ်ဆိုရင်ဘဝရဲ့အကြောင်းကိုအမှန်မမြင်နိုင်ဘူးဘဝရဲ့အကြောင်းကိုအမှန်မမြင်ရင်ဒီစိတ်ဟာမချမ်းသာနိုင်ဘူးဒါကြောင့်အမြင်မှန်ရပြီးတော့စိတ်ကိုချမ်းသာသွားစေခြင်းနဲ့ဆိုရင်လောဘဒေါသမောဟညစ်ကြေးတွေကင်းပြီးတော့
ို့ရဲ့စိတ်ကိုဖြူစင်အောင်ချိုးစားကြရမှာဒီအဆုံးမသုံးပါးကိုအပမာဒိနတမ္ပါဒေတာဆိုတဲ့အဆုံးမနဲ့လိုက်နာနိုင်တယ်ကိုယ်ခန္ဓာမှာသတိရှိနေခြင်းအဖြစ်ကိုယ်ခန္ဓာမှာဘာပဲဖြစ်ဖြစ်တိတိနေခြင်းအဖြစ်မကောင်းမှုကိုရှောင်ကျင်ပြီးသားဖြစ်သွားတယ်ကောင်းမှုကိုဆောင်ရွက်ပြီးသားလည်းဖြစ်သွားတယ်စိတ်ကိုဖြူအောင်ထားပြီးသားလည်းဖြစ်သွားတယ်ဒါကြောင့်အပမာဒာဆိုတဲ့သတိတရားနဲ့ပြည့်စုံအောင်ကြိုးစားနိုင်ကြပါစေ